ကျွန်တော်တောက်တောက်ကြီးဖြစ်နေ model လေးကတည်ရတယ်ကိုတောက်တောက်ကြီးလျှောက်ရတယ်ပြီးတော့ gym ဆော့တယ်ပြီးတော့ gym ဆော့အကျော်ကြီးတစ်ခါကျရင်တင်းတယ်အဲဥစ္စာတွေကိုလျှော့ရတယ်ကျွန်တော်တောက်တောက်ကြီးကကကြီးဖြစ်တစ်ခါကျရင်တော့ပါအဲ့ကားထဲမှာကျွန်တော် lesson လုပ်ဆက်တယ်ဆိုကကကြီးတို့နိုင်ငံမင်းသားတွေကဟိုတဘာဝမင်းသားလို့နာမည်ခံပြီးတော့အားစားမလိုက်စားတာလားတော့မို့ဟိုတမင်ပဲ PPTD နေကြလားဆိုတော့ PPTD ဆိုတော့ဘယ်လိုပြောမလဲဟိုတဘာဝဆိုရဲ့အဲ့လေတဘာဝအတိုင်းပဲနေချလိုက်တဲ့ဥစ္စာကတော့နည်းနည်းလေးကျွန်တော်ကသိတဘောမကြောက်ဘူး။ဒါပေမဲ့ကျွန်တော်ဒီမှာဟိုအရင်ကဘယ်လိုဖြစ်ခဲ့လဲတော့မသိဘူးပေါ့။တဘောမင်းသားကြီးကြောက်ပြင်ပါလေဒီတိုင်း။ character စီးမျိုးလည်းဒီလိုပုံစံဆိုတော့တိတ်မကွဲပြားဘူးလို့ကျွန်တော်ထင်တယ်။ကျွန်တော်နိုင်ငံသားမှာဆိုပွဲတက်တာလို့ပြောဆိုသူတို့အရန်ခံရအကြီးကြီးဖြစ်နေတယ်။ character တစ်ခုကိုချိန်ချက်လုပ်လိုက်ပြီဆိုဥမာတော်မင်းသားအားလို့ပြောဆိုလေပိန်ချလိုက်ရတယ်။အဲအဲ့ပုံမှာလိုက်လို့ရပါမယ်။အရင်က perfect ဖြစ်နေရမယ်။ character တစ်ခုလာမှ short in short တွင်းတူလောက်ရမယ်ပေါ့အဲအဲ့လိုလေးကျွန်တော်ဖြစ်စေခြင်းလေရှင်းနေတရားအဖြစ်ပြင်ဆင်ရတဲ့အပိုင်းမှာရှင်းနေတရားမဖြစ်မှာတော့ကျွန်တော်နည်းနည်းဟိုစိုးရိမ်ပြီးရပါတော့ဟိုရှင်းနေဆိုတာတာဝန်တော့ကြီးရကျွန်တော်ဒီဟိုဟိုအစိုးရဝန်ထမ်းလေးဖြစ်တယ်ပြီးတော့ဟိုပေါ့အဓိကရှင်းနေကဟိုစကားအကျွယ်ရမယ်ပေါ့စကားကျွယ်ရမယ်ကျွန်တော်ကငွေတွေအပြင်မှာခက်အေးနေတဲ့ဆိုတော့စကားကျွယ်ဘူးကူကဟိုအသွက်ရှာရဖြစ်ဖို့ပြင်ဆင်ရတဲ့အပိုင်းတွေတော့ရှိရပေါ့နော်အဲ့အတွက်ဟိုဟိုရှင်းနေရရဲ့ဝေဖန်မှုကိုလည်းကျွန်တော်ဝေဖန်ခံရမှာကြောက်တယ်အဲပြီးတော့ကိုကိုတိုင်းကလည်းရှင်းနေတယောက်အဖြစ်မလုံနိုင်မှာတော့ကြောက်မိပါတယ်ဟုတ်အသွက်ရှာရဖြစ်အောင်လို့ပြင်ဆင်ရတဲ့အပိုင်းမှာကျွန်တော်ဟိုဟိုအစိတ်ကထင်တာစကားပြောမြန်ရမယ်လို့ထင်လို့ကျွန်တော်စကားပြောအဲ့မှာမြန်မိရပေါ့နော်အမှန်တကယ်အဲ့လိုမဟုတ်ဟိုလေးလေးနက်နက်နဲ့ဟိုဘယ်လိုပြောမလဲဟိုအကြောင်းအရာတစ်ခုအထီးထီးမိမိနဲ့ပြောရမယ်ပုံစံကိုပြင်ဆင်ရမှာပေါ့ဒါပေမဲ့ကျွန်တော်နည်းနည်းလေးအတွေးမှားဟိုမြန်မြန်ပြောရမယ်ဟိုအဲ့ရိုက်ပြီဆိုရင်လည်းကျွန်တော်ဝုန်းဆိုကျွန်တော်ပြောချလိုက်တယ်အဲ့မှာဒါရိုက်တာအနေပေါင်းဟိုဘယ်လိုပြောမလဲဟိုကိုပြောတဲ့စကားလေးကိုကထိမ့်ပြီးပြောပါအောင်ဆိုအဲ့အမှတ်တရလေးရောရှိပါဘူးဒါကကျွန်တော်အားနေချက်လေးပါဆိုဟိုစကားပြောမြန်တော့ကင်မရာမန်တွေရောပါရောမသိလိုက်တဲ့အချိန်မှာပြီးသွားတဲ့ဥစ္စာလေးအမှတ်တရလေးပါဟုတ်ဘာပဲဖြစ်ဖြစ်ကိုမြတ်ထွန်းရဲ့စိတ်သဘောထားကိုအခုလိုသိရတဲ့အတွက်ဝမ်းသာပါတယ်ကိုမြတ်ထွန်းကိုမမိုးလက်ခံမို့လေကျွန်တော်မျှော်လင့်ပါတယ်ဟိုနှစ်ယောက်လုံးကစီနီယာဖြစ်နေတာပြီးတော့ပညာပြည့်ဝနေတာဗောနော်ဟိုကျွန်တော်တက်ဆိုင်အများကြီးပညာပြည့်ဝတဲ့လူဖြစ်နေရယ်ပြီးတော့အတွေ့အကြုံရှိရလူဖြစ်နေတယ်အဲ့ပုံမှာဟိုသူကသူကိုယ့်အကူဖြစ်နေဖို့အတွက်ကတော့အများကြီးစိုးစားတာဗောနော်ဟိုပေါ်အောင်လို့ထက်သူတို့ရဲ့ပညာကြီးယူရတာကျွန်တော်ကဘာဖြစ်လို့ဆိုဟိုသူတို့ထက်ဆိုင်ကျွန်တော်အများကြီးနှုတ်တည်တယ်အဲ့အတွက်ကြောင့်ဟိုကိုကျော်လက်စော်ဆိုလဲသူကတော့အရန်တော်ရဲ့အပိုင်းလေးရှိရယ်ကိုရှင်မွေလာဆိုလဲဟို character တစ်ခုယူသွတ်တဲ့နေရာမှာအရန်ဟိုမှာယူသွတ်နိုင်တယ်ဗောနယူသွတ်နိုင်တယ်ဆိုတော့ဟိုသူတို့သုံးသက်တယ်ပြီးတော့ကိုယ့်ဘက်ကိုပြန်သုံးသက်တယ်သူတို့ဒါလုတ်တယ်ဟိုလည်းဒါလုံးနိုင်ရမယ်ဗောနအဲ့ပုံမှာဟိုစူးစမ်းရတဲ့အပိုင်းတွေအများကြီးရှိရပါဗောအဲ့တော့လဲကျွန်တော်ပို့ပြီးတော့သူတို့ထပ်ပို့ပြီးအားထုတ်မိတယ်ဗောနဟောသူတို့ကတော့အရန်အားထုတ်ကြမလို့ဘယ်မဲ့ကျွန်တော်ကတော့သူတို့ထပ်ပို့ပြီးနှစ်ဆအားထုတ်မှသူတို့နဲ့နေတူဒီကားမှာဟိုတိုးဆောင်နိုင်မယ်လို့ထင်လို့ကျွန်တော်အားထုတ်မိရပါဗောတော်ဝင်ကြည်အောင်လို့တော်ဝင်ကြည်ရဲ့အပိုင်းนี่အများကြီးကျွန်တော်ဟိုအဖြစ်ဟိုအထုတ်ရပါတယ်ဗောနော်ဒီကားကပြောရတဲ့အတိုင်းပဲကျွန်တော်ဟိုဆီနီယာတိုးဆောင်ရေးပဲပါဗောနော်ဟိုမှာမခိုင်နေဝေးဆိုလဲဆိုတာဆီနီယာကြီးပဲလေကျွန်တော်အများကြီးပဲသူအပိုင်းနဲ့သူအထုတ်တဲ့ဥစ္စာတွေမှာဂျင်းနဲ့ဆရာကောင်းတယ်ကျွန်တော်ကသူတို့တက်ဆိုင်နည်းနည်းနူလဲနူတယ်ပြီးတော့ဟိုအခုမှဟိုမြင်များပါရဲဆိုတော့ကျွန်တော်အများကြီးကျွန်တော်ကိုယ့်ဘာကိုတုံးတက်ရတယ်ဗောနော်အများကြီးကျွန်တော်ပြင်ဆင်ရတယ်ဟိုအကုန်လုံးကလည်းဟိုစီနီယာကြီးတွေဆိုတော့တင်ပြပေးတယ်ပြီးတော့လက်တွဲခေါ်ပေးတယ်ကိုကျော်လက်ဆိုလည်းဟိုရှူတင်ပါအတန်ဆိုဘလိုနေထားပြောရမယ်ဘာရက်စပြောပေးတယ်ပေါ့နော်အဲ့ပုံမှာကျွန်တော်ကပို့ပြီးအားထုတ်ရတာပေါ့ဟုတ် तू ကတော်တယ်ဗျတော်တယ်ဆိုတာ तू ကဟိုဗီဇပါလာလို့လားမသိဘူးဟိုဘယ်အများကြီးတင်ကြမလို့ကျွန်တော်တို့ဟိုမှာဟိုမှာပြကျွန်တော်တို့တော့တစ်ခါကျရင်3လက်လို့ဖြစ်ပြီးရယ် तू က3လက်လို့မဖြစ်ဘူးကင်မရာပင်သားမှာလေအဲဆိုအဲ့လိုပြောဒီနေရာမှာဆိုရင်အဲ तू နေရာလေးရွှေ့ထိုင်လိုက်ပြီသူကသူကအာရုံစိုက်နေကျွန်တော်တို့အဲ့အချိန်မှာစကားအများကြီးတော့သိပြောလို့မရဘူးသူအဲ့လိုမျိုးအနုပညာဟိုပါရမီရှိရပေါ့နော်ဟိုဆက်ပြီးတော့သူစူးစမ်းမယ်ဆိုရင်အနုပညာပြည့်ဝတဲ့သူ့ဆောင်ကောင်တယောက်ဖြစ်မယ်လို့ကျွန်တော်ထင်တယ်ပြီးတော့ချစ်မွေးလည်းပါတယ်ဟောအဓိကတော့ဂိူနာပေါ့နော်ဟိုဂိူနာကပဲအချစ်တွေမှာအဲ့ဂိူနာတက်ပြီးချစ်သွားအချစ်တွေကပူပြီးတော့ခိုင်မြဲတယ်ပြီးတော့ပူပြီးတော့တက်ရောက်မှုရှိတယ်ပေါ့နော်ကျွန်တော်အဲ့လိုထင်တယ်အဲ့ကားထဲမှာလည်းဂိူနာတစ်ခုကြောင့်ပဲချစ်သွားမိရလို့ထင်ပါဒီမှာတော့ဟိုကြုံတွေ့နေရတာပေါ့နော်ဟိုခေကြောင့်ပဲပြောရမလားဟိုဘလို့ကြောင့်လဲတော့မသိဘူးဟိုစင်ရမသားတွေဖြစ်ဖြစ်တည်လာရဖြစ်ပေါ်လာရပေါ့နော်အဲ့ပုံမှာဟိုကျွန်တော်တို့အများကြီးဝေဖန်လို့မရဘူးသူတို့ဘဝကြောင့်သူတို့အတီးဆုံးပြီးတော့သူတို့ဖြတ်သန်းမှုကြောင့်သူတို့အတီးဆုံးသူတို့ရွေးချယ်မှုကမှန်ကန်တယ်လို့ရွေးချယ်သွားတဲ့အတွက်
ကျွန်တော်တို့အားပေးတင်တယ်လို့ထင်တယ်ဟိုဘာဖြစ်လို့ဆိုတော့ဒါယူဝေဖန်နေလို့လေဘာအကျိုးမှမရှိတော့ဘူးပြီးတော့သူတို့အားဖြစ်အောင်လို့ကျွန်တော်တို့အများကြီးပံ့ပိုးပေးရမယ်အဲ့ကြမှာသူတို့ဖြတ်သန်းမဲ့ဘဝမှာသူတို့ရဲ့သူတို့ရဲ့အသားသမီးလေးတွေကဟိုရေရွဝန်လမ်းရှောင်းနိုင်ပါဘောနော်ဟိုအဲ့တော့ကြောင့်အများကြီးလေမွေဖန်ကြပါလေလို့ကျွန်တော်တိုက်တွန်းနေတယ်ပြီးတော့ဟိုကိုကိုတိုင်မသိဘဲနဲ့သူများနောက်ဇက်ကြောင်းကိုလိုက်ပြီးတော့မပုတ်ခတ်နေတာအကောင်းဆုံးပါပဲလို့ကျွန်တော်အကြံပေးချင်ပါတယ်ဟုတ်ကျိုးအများကြီးရှိပါတယ်ဘာလို့လဲဆိုတော့ဟိုဟိုပေါ့သူတို့ရဲ့ရင်းရမှုကိုအဓိကပြလာတဲ့ဇာကားလေးပေါ့သူတို့ဆုံးဖြတ်ချက်မှန်နေဆိုတာကိုပြလာတဲ့ဇာကားလေးဖြစ်တော့ဟိုစင်ရမသားတွေကဟိုပြောလို့ရမယ်ဘဝတစ်ခုမကောင်းမှန်းသိနေရင်ငင်းခံနေရင်ဟိုဘလို့မှကောင်းလာနိုင်တဲ့အကြောင်းမရှိဘူးပေါ့ကျွန်တော်ရဲဝံဆုံးဖြတ်လိုက်တယ်ရဲဝံဆွန့်လွတ်လိုက်တယ်ဆိုရင်ဖြစ်လာမယ့်အကျိုးဆက်တွေအကောင်ကြီးပဲဖြစ်နိုင်တဲ့ဆိုတဲ့စံမျိုးလေးဖြစ်တယ်ဗောနော်ဟိုအပြင်ကစင်ငယ်မသားတွေလည်းအဲ့လိုပဲဟိုတချို့ကအားငယ်တက်တဲ့လူရှိတယ်အားမငယ်နေကြတယ်ဘာလို့လဲဆိုတော့အားငယ်နေကိုပဲခံရမှာဗောနော်ကိုဘွားကိုကိုရေးရမှာကိုစကြောင်းကိုဖန်တီးရမှာဆိုတော့ဟိုဘယ်လိုပြောမလဲဟိုအားမငယ်ပဲနဲ့ရဲဝံရေးဆိုင်ကြဖို့တိုက်တွန်းခြင်းတယ်ဗောနော်ဟုတ်အဲကျွန်တော်တောက်တောက်ကြီးဖြစ်နေ model လေးကတည်ရတာကိုတောက်တောက်ကြီးရှော့ရတယ်ပြီးတော့ gym ဆော့တယ်ပြီးတော့ gym ဆော့အကြောကြီးတစ်ခါကျတင်းတယ်အဲဥစ္စာတွေကိုရှော့ရတယ်ကျွန်တော်ရှော့ရတယ်ဟို rider ဆိုခဏလာကျွန်တော်ပြောတယ်ဟိုကျန်တာကိုအစဉ်ပြေတယ်အကြောမရှော့ကျွန်တော်အကြောမရှော့ဆိုတော့အကြောတွေတင်းနေတယ်အမြဲတမ်းမျက်နှာဆိုလဲမျက်နှာအလျောက်ခန္ဓာကိုယ်ဆိုလဲခန္ဓာကိုယ်လျောက်တောက်တောက်ကကကြီးဖြစ်တစ်ခါကျရင်တော့ပါအဲကားထဲမှာကျွန်တော်လက်ဆွဲနှုတ်ဆက်ဆိုကကကြီးလူကြီးအဲကိုယ့်အကူပဲတည်ရပါတော့ဒါပေမဲ့ဟိုပညာရှင်တွေကတော့တည်တယ်ဒီလိုမျိုးတွေကမဖြစ်ရဘူးတရုတ်ဆောင်ဆိုရင်အများနဲ့ပြောပြောင်းနေရမယ်နိုင်ငံခြားကားတွေမှာလည်းကျွန်တော်လိုက်လိလာတော့ဟိုကျွန်တော်ရိုးထားတဲ့ဒရော့တို့ဒွင်းညွန့်စင်လို့ဆိုလဲအကြီးကြီးပဲလေဒါပေမဲ့သူတို့အလျောက်ဟိုမှာနူးရမှခံဆိုနူးလိုက်တာပေါ့အဲအဲ့အဲ့ဒါတွေတော့ကျွန်တော်နည်းနည်းလေးထပ်လိလာအောင်မထင်ပါဘူးဟုတ်ကျွန်တော်နိုင်ငံမင်းသားတွေကဟိုတဘာဝမင်းသားလို့နာမည်ခံပြီးတော့အားစားမလိုက်စားတာလားဒါမှမဟုတ်ဟိုတမင်မဲ့ပြပတီတီနေကြလားဆိုတော့ပြပတီဆိုတော့ဘယ်လိုပြောမလဲဟိုတဘာဝဆိုရဲ့အလျောက်တဘာဝအတိုင်းပဲနေချလိုက်တဲ့ဥစ္စာကတော့နည်းနည်းလေးကျွန်တော်ကသိသဘောမကျဘူးဗောနော်ကျွန်တော်ဒီဘက်ခင်မှာကျွန်တော်အမြဲတိုင်မင်းသားရယ်ပုံမှန်ဆိုရင်မင်းသားပုံပေါက်နေရမယ်ကာရက်တာဇက်ကောင်စီးမြောက်မယ်ကာရက်တာကိုစီးမြောက်ရမယ်အဲ့နှစ်ခုကကိုယ့်ဘက်ကိုချိန်နေရမှာပေါ့နော်ကျွန်တော်နိုင်ငံသားမှာဆိုပွဲတက်တာလို့ပြောလို့ဆိုသူတို့အရန်ခံရအကြီးကြီးဖြစ်နေတယ်ကော်ရီဒါတစ်ခုကိုချိန်ချက်လုပ်လိုက်ပြီဆိုအမတော်မင်းသားအားလို့ပြောလို့ဆိုလေပိန်ချလိုက်ရတယ်အဲအဲ့ပုံမှာလိုက်လုပ်ရမှာပေါ့ဒါပေမဲ့ကျွန်တော်ဒီမှာဟိုအရင်ကဘလို့ဖြစ်ခဲ့လဲတော့မသိဘူးပေါ့ဒရောမင်းသားကြီးကြောက်အပြင်မှာလည်းဒီတိုင်းကော်ရီဒါစီးမြောက်ရတယ်ဒီလိုပုံလဲဆိုတော့တိတ်မကွဲပြားဘူးလို့ကျွန်တော်ထင်တယ်အဲကျွန်တော်အခုဟိုဟာဖြစ်တဲ့နောက်ပိုင်းတစ်ခုကျွန်တော်ကိုဒူးဒူးအောင်လို့ကိုတိုင်တို့ဘာလို့ဆိုကျွန်တော်စုံရင်ပြောပြတယ်ဟိုအမြဲတမ်း perfect ဖြစ်နေရမယ်ကော်ရီဒါတစ်ခုလာမှ short in short tooling တို့လောက်ရမယ်ပေါ့အဲအဲ့လိုလေးကျွန်တော်ဖြစ်စေခြင်းလေဖြစ်စေခြင်းကျွန်တော်ခုနောက်ပိုင်းကျွန်တော်ပေါ်ရည်လည်းကျွန်တော်ပြောရယ်ပညာချင်းဆော့ချင်းဆော့ပြီးတော့ကောင်းမှုအကားသားအကုန်လုံးလိုက်စားပြီးပညာအကုန်လိုက်စားပြီးကော်ရီဒါဆိုရင်ကိုယ့်ဘောကိုလှုပ်လိုက်အဲပြီးအပြင်ရောက်ရင်တစ်ခုပြောင်းအဲ့ကြချင်းချက်အမြန်နှမျိုးဖြစ်နေနည်းနည်းလေးလူစိတ်ဝင်စားမလားဘောကျွန်တော်အခုဟိုရှင်းနေဒီဂျုံနေရတယ်စပင်းကြီးလန်ပြီးရတယ်ပုံတုံးလို့ဖြစ်တယ်အပြင်မှာသူလိုပဲလားဆိုအမဟုတ်အပြင်မှာကြောက်ကျွန်တော် body ကြီးကြီးနဲ့ဟိုတက်တက်ရက်နေရအကောင်းပေါ့အဲအဲ့လိုနေဖြစ်စေချင်တာပေါ့နော်အဲကျွန်တော်ဟိုအရင်တော့မင်းသားတွေဝေဖန်တာတော့မဟုတ်ဘူးပေါ့နော်ဟိုကိုဖြစ်စေချင်တဲ့ဥစ္စာမဖြစ်လာခဲ့ဘူးကိုတွေခင်မှာတော့ဖြစ်စေချင်တယ်ဒါပေမဲ့ဘယ်သူတွေလိုက်လာမလဲတော့မသိဘူးပေါ့နော်ဟုတ်အဓိကကတော့ကျွန်တော်ဆက်တော့ပြောလို့ပဲရှင်းနိုင်လားဆိုကျွန်တော်ကအဲ့ပုံမှာယူတုတ်တဲ့အတွက်ကျွန်တော်ကလုံနိုင်တယ်ဒါပေမဲ့အလုံနိုင်မှုကျွန်တော်တို့အာမခံချက်တခုရှိမလားအဲအဲ့ဒါကျွန်တော်မေးချင်တာပေါ့နော်အာမခံချက်တခုရှိရဆိုကျွန်တော်ရင်ဥမာ Hollywood ဆိုရင်သူတို့ဒါလို့ဖို့6လတစ်နှစ်လို့ဖို့ရလာတဲ့ငွေကြီးကသူတို့ဒါလို့ရင်းနိုင်တယ်ပေါ့နော်သူတို့ဟိုစားဖို့နေဖို့ဘာမှမပူအောင်ရလာမဲ့ဟိုအမှုပညာကြီးကြီးကပြန်ကားပြီးတယ်ကျွန်တော်ဒီမှာမလုပ်ဘူးဆိုတော့အဲ့ဒါကြောင့်လည်းပိုင်ပါမှာပေါ့နော်ဟိုအမှုပညာကြီးအရင်ဟာတယ်ကျွန်တော်မီလီယံနဲ့ရှိပြီးဟာတယ်မီလီယံရှိပြီးဟာတော့ကျွန်တော်အနည်းဆက်ဆုံးထိုင်းမှာဆိုရင်တော့ရတဲ့အမှုပညာကြီးကကြောက်စရာအဲ့တော့သူတို့ရင်းနိုင်တယ်လို့ change ချက်လုပ်နိုင်တယ်ကျွန်တော်ဒီမှာ change ချက်မလုပ်နိုင်ဘူးအဲ့တော့ကျွန်တော်ကိုယ့်ဘက်ကိုစဉ်းစားတယ်အဲ့လိုမျိုးယူသွားရမယ်ဆိုရင်ကျွန်တော်အပြင်အလုပ်တစ်ခုတွဲရမှရမယ်အဲ့တော့ကြောင့်အပြင်လောက်ရရဲ့ဝင်ငွေလေးနဲ့ကျွန်တော်ဒီပုံမှာယူသွပြင်နိုင်တယ်အဲ့တော့6လတစ်နှစ်အချိန်ပေးရလဲကျွန်တော်ပိန်နိုင်တယ်ဝနိုင်တယ်ပေါ့နော်ဟိုအခုတချို့တော်တော်များကတော့ဟိုခက်ကျွန်တော်ဒီဘာကြောင့်ပါဟိုဒီနိုင်ငံကြောင့်ဘာတစ်ခုပေါ့ဗျာဟိုစီးပွားရေးကြောင့်မလုပ်နိုင်တာရှိရပေါ့အဲ့ပုံမှာကျွန်တော်တိတ်တော့အများကြီးမပြောချင်ဘူးပေါ့နော်ဟိုအဓိကတော့ဟို6လတစ်နှစ်ရင်းနိုင်တယ်ဆိုရင်ကျွန်တော်တယောက်တည်းနေနေကျွန်တော်ရင်းနိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်အပြင်စီးပွားရေးနဲ့တွဲလို့တာမဟုတ်လို့ကျွန်ရင်းနိုင်တယ်ကျန်တဲ့လူတွေကြောင့်အဲ့လိုရင်းနိုင်လာမင်းတော့ကျွန်တော်ထင်အများစုကတော့မရင်းနိုင်တော့ဘူးပေါ့နော်ဟိုယူတော့အကုန်လုံးယူတော့ကြတယ်အချိန်ရတာအများကြီးရှိရပေါ့အခုဒီကအလူပညာကြီးဟိုလောလောကက
မရဘူးတခြားနိုင်ငံနဲ့ရှင်အ ਨੇ ဆုံးအခြေအနေဖြစ်နေအဲ့တော့ကြောင့်ပင်ရတော့မယ်ဆိုရင်လေဟိုပင်လိုက်ဖို့ဟို fitness ဟိုမရှိဘူးပြီးတော့အားကစားပညာရှင်မရှိဘူးပြီးတော့ nutrition plan ဆွဲရမယ့်လူတွေမရှိဘူးအဲ့တော့ကြောင့်ရလာတဲ့အကျိုးရလတ်တွေကကြတော့ဒီယာကြီးပဲထက်နေရပါတော့မှန်တကယ်ဆိုဒီနိုင်ငံမှာအများကြီးပညာရှင်တွေရှိတယ်ဟိုအရှင်ကားဆိုလေကောင်းအောင်ရိုက်လို့ရတယ်ဗျာဒီဟိုဟို character တစ်ခုချင်းချက်လုပ်ပြီးတော့စိုက်ရင်ကောင်းကောင်းလေးရိုက်လို့ရတယ်ဒါပေမဲ့ဒီမလုံးနိုင်ရောက်လို့ကျွန်တော်ထင်တယ်ပေါ့ဟုတ်ဟို drama heavy drama ဆိုတဲ့အတိုင်းစိုက်ရင်ကအနေအမြင်အတက်ကြအများကြီးရှိပဲကျွန်တော်နေဝါးရဲ့အပိုင်းရှိလို့ရင်မြင်ဝါးရဲ့အပိုင်းမကြခင်လာမယ်အခုမြင်ဝါးရဲ့အပိုင်းလာနေမကြခင်နေလာနိုင်လေအဲ့ပုံမှာပဲကျွန်တော်ဟိုလိုက်ပြီးတော့ခန်းစားပြီးပါလို့ဟိုမကြခင်လဲပြီးဆုံးတော့မယ်လို့ထင်ပါတယ်အဲ့အတွက်ဟိုအကောင်းဆုံးတော့စိုက်ရင်လေးစက်သိန်းလေးဖြစ်လာမှာပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်